အချိန်ကမောက်မိုးရွာသွန်းမှုနဲ့လေပြင်းနက်ခတ်မှုတွေကြောင့်မွန်ပြည်နယ်အတွင်းကစားကွင်းတွေပျက်စီးခဲ့ပြီးနေလန်းစားအများအပြားထိခိုက်ပျက်စီးခဲ့တယ်လို့နေလန်းစားလုပ်ငန်းလုပ်ကိုင်သူတွေထံကနေသိရပါဗျ။မက်လ23ရက်နေ့ညပိုင်းမှာအချိန်ကမောက်မိုးရွာသွန်းခဲ့တာကြောင့်စားကွင်းအတွင်းကိုရေဝင်ရောက်ခဲ့ပြီးလှမ်းထားတဲ့စားတွေပျက်စီးခဲ့တာလို့သိရပါဗျ။မိုးလေဝသမှာမိုးရွာသွန်းနိုင်တယ်လို့ကြေညာထားပေမဲ့လည်းအလုသမားခက်ခဲကြောင့်စားတွေကိုကြိုတင်ကြောက်ရွံ့မှုမပြုနိုင်ခဲ့ကြောင်းဒါကြောင့်စားတချို့ပျက်စီးခဲ့ရတယ်လို့မွန်ပြည်နယ်တန်ဖြူစည်ရမြို့နယ်ကစားတောင်သူဦးလှတင်က CNI သတင်းဌာနကိုပြောပါဗျ။အဲကျွန်တော်တို့ဘက်မှာလည်းမိုးတွေကြီးပြီးတော့အားတွေပြတ်သွား။အားသာ9000လောက်ထိခိုက်သွားတော့ပေါ့။မိုးတွေကတက်ပြီးနေတယ်၊တချို့ကတိတယ်။ပြီးပြီးတော့ဒီနေဆင်မှု။ဆိုတော့အားလည်းပဲကျွန်တော်တို့ကတုံးနဲ့ရက်ရောက်နေတော့ခါကြတာတုံးရတာပေါ့ဒီ။တုံးတဲ့ခါကျဒီလေလူကလည်းအခက်ခဲရှိတယ်။သာသန်းနေတာ။အားတော့လူကလည်းအခက်ခဲရှိတော့ကျွန်တော်တို့ကအဲ့ဒီမိုးနည်းနည်းထိသွားတော့အဲ့ဒီမင်းမောတော့ဘာလို့ဖြစ်ပါလဲကျတို့ပျက်စီးတော့တဲ့အစားတွေကိုပြန်လဲထုတ်လုပ်ဖို့အတွက်15ရက်ကနေရက်20အထိအချိန်ပြန်လဲယူရမှာဖြစ်ကြောင်းစားကွင်းဖြတ်မှုကြောင့်စားထုတ်လုပ်မှုများတဲ့စားကွင်းတကွင်းကိုအ ਨੇ ဆုံး7,100ခန့်အရှုံးပေါ်နိုင်တယ်လို့တောင်သူတွေကပြောပါတယ်ယခုနှစ်စားရသည့်အတွင်းမွန်ပြည်နယ်မှာအချိန်ကာလမောက်မိုးရွာသွန်းမှုကို3ချိန်အထိကြုံတွေ့ခဲ့ရကြောင်းပြီးခဲ့တဲ့နှစ်ချိန်မှာစားတောင်သူတွေဆုံးရှုံးမှုမရှိပေမဲ့လည်းယခုတစ်ချိန်မှာစားတောင်သူအများစုကြုံတွေ့လက်ရတယ်လို့စားလုပ်ငန်းလုပ်ကိုင်သူတွေထံကနေသိရပါတယ်။စားတွေပျက်စီးသွားတဲ့ကြောင့်စားတောင်မှုညော့နေသွားတဲ့အတွက်စားစေးကွက်အတွင်းစေနှုန်းအနည်းငယ်မြင့်တက်လာကြောင်းတပိတ်တာ120ကျပ်ကနေ180ကျပ်ကိုရောက်ရှိလာတယ်လို့စားလုပ်ငန်းရှင်တို့က CRI သတင်းဌာနကိုပြောပါတယ်။အော်စားစေးကွက်ကစားထွက်နေတော့ကြတော့အဲ့ဒီဒီနုံးကလေဒီကျက်လာတဲ့သဘောရှိတယ်သူကြီးရဲ့အခုဆိုရင်ဟိုတွင်မဲ့ဟိုတွင်တရားနဲ့ဆရာမျိုးတရားခွင့်တော်ဖြစ်တယ်လားတရားဆရာတော်ကမဆိုးဘူးလေဆိုတော့အဲ့ဒီတော့ချင်းစားသေးရတရားဆရာနေရာစားတော့ရလို့စားတော့နေတယ်လေသိကြည့်တော့ဟုတ်ပြီမွန်ပြည်နယ်မှာနေလန်းစားအနေနဲ့စားကွင်းဧကပေါင်း 4,200 ကျော်ရှိပြီးနှစ်စဉ်စားတန်ချိန်4သိန်းကျော်ထွက်ရှိကြောင်းပြီးခဲ့တဲ့နှစ်မှာစားကွင်းဖြတ်မှုကြောင့်စားထုတ်လုပ်မှုထွက်ဝက်ခန့်ညော့ကျခဲ့ပြီးစားတန်ချိန်2သိန်းခန့်ပဲထွက်ရှိခဲ့တယ်လို့သိရပါဗျ။